ဒီကနေ့ကျွန်တော်တို့ဒီမိုကရေစီစစ်မှန်တဲ့လူတွေစီပါတီစုံဒီမိုကရေစီတောင်းဆိုခဲ့တာဒါမဲ့ဒီကနေ့မှာကျွန်တော်တို့ဒီမိုကရေစီကအပြည့်အဝကျွန်တော်မရသေးဘူးဒါကကျွန်တော်တို့တောင်းဆိုချက်ဒီမပြည့်သေးဘူးပေါ့အဲ့တော့ရှင်းလေးလုံးမှာပါခဲ့တဲ့ရဟန်းရှင်လူပြည်သူတရက်လုံးတောင်းဆိုခဲ့တာတွေကြာဆုံးခဲ့တဲ့အဲ့ဒီကာလကတောင်းဆိုခဲ့တဲ့ဟာတွေခုချိန်မှာမရသေးဘူးဆိုတာကကျွန်တော်တို့ဒီဘယ်လိုကောဒီကနေ့ခေတ်ရလိုအပ်ချက်ဖြစ်ဒါကြောင့်ကျွန်တော်တို့ကဒီပါတီစုံဒီမိုကရေစီပေါ့တနည်းအားဖြင့်ပါတီထုတ်ချတဲ့ပါတီစုံဒီမိုကရေစီရရှိရေးအပြည့်အဝရရှိရေးရရှိသေးတယ်ကျွန်တော်တို့ဒါကိုပြန်ပြီးတော့တတိယစေချင်အခုလက်ရှိနေတဲ့တွတ်တော်တွေကလူတွေအစိုးရတွေကလူတွေเนาะလက်ဖွဲ့ရပ်ဖွဲ့ဖွဲ့စည်းတွေမှာလုပ်နေတဲ့လူတွေဌာနဆိုင်ရာမှာလုပ်နေတဲ့လူတွေနိုင်ငံရေးပါတီတွေမှာလုပ်နေတဲ့လူတွေအားလုံးကျွန်တော်ပြန်အသိပေးချင်တယ်ကျွန်တော်တို့တောင်းဆိုချက်တွေမရသေးဘူးလွယ်နေသေးတာပေါ့เนาะကျွန်တော်တို့အပြည့်အဝမရဘူးအဲ့ဒါ no နေတယ်ကျွန်တော်တို့ပြည့်ဝဘူးဒီမိုကရေစီတောင်းဆိုချက်တွေကျွန်တော်တို့ပြည့်ဝဘူးကျွန်တော်တို့အားလုံးမှာတာဝန်ရှိတယ်ဆိုပြီးတော့အချက်ရှိတယ်နောက်တစ်ခုကကျွန်တော်တို့မညီညွတ်ဘူးပေါ့ကိုယ်လည်းပြောကျွန်တော်ဒီမိုကရေစီ site မှာကျွန်တော်တို့အလုပ်ဖြစ်နေတော့ဟိုအနာရတဲ့လူတွေရှိတယ်အနာမရသေးတဲ့လူတွေတော့အနာလူဒီအလုပ်ပိုင်မှာမရှိသေးတဲ့လူတွေအကုန်လုံးပြောင်းချဲနေတယ်အယူဆတွေကမျိုးမျိုးချင်းဒါပေမဲ့ကျွန်တော်တို့ညီဖို့တခုတော့ရှိတယ်ညီဖို့တခုကဘာလဲဆိုတော့ရှစ်လေးလုံးတောင်းဆိုခဲ့တယ်တောင်းဆိုချက်ကြီးကျွန်တော်တို့အားလုံးရဲ့ဘုံတူညီချက်ပဲအဲ့ဒီဘုံတူညီချက်ကိုကျွန်တော်တို့ကပြန်ပြီးတော့အမှတ်ရဖို့ဘုံတူညီချက်ကိုကျွန်တော်တို့ကပြန်စုညီညွတ်ညွတ်ဖြစ်စေခြင်းနဲ့ဆန္ဒကတော့ကျွန်တော်တို့ဆန္ဒရှင်လင်းလုံးကတော့တကယ်မြင့်တက်တာပေါ့ရှင်လင်းလုံးကနေမြင့်တက်တဲ့ပွဲရက်နေဒီနေ့ကျွန်တော်တို့ရဲ့လူချင်းနဲ့ဒီပွဲကြီးလမ်းစာတွေကိုရောက်လာတယ်ဒေါ်အောင်ဆန်းစုဦးဆောင်တဲ့အစိုးရတရက်ဖြစ်လာတယ်ဒါဟာကျွန်တော်တို့ရှင်လင်းလုံးရဲ့ရလက်ပဲရှင်လင်းလုံးရဲ့ဟိုဒီကနေ့ဟိုဟိုဘလူးကွန်မလဲဟိုအရေးအောင်တန်းလိုက်တဲ့အသီးပွင့်လေးကိုကျွန်တော်တို့ရလာတယ်ဒါဟာရှင်လင်းလုံးရဲ့ရလက်ပဲဒီပေါ်မှာဒေါ်အောင်ဆန်းစုကြီးဟာတကယ့်ကိုဟိုတိုင်းပြည်ပေါ်မှာတကယ့်ကိုဦးဆောင်သွားနိုင်ဖို့လိုတယ်သူတယောက်တည်းမဟုတ်ဒီတိုင်းပြည်မှာဒီကနေ့ဖြစ်နေတဲ့ပြဿနာတွေအားလုံးကိုဒီနဲ့အဓိကကဘုချုပ်ကြီးမြောင်းလိုက်နဲ့မြောင်းတဲ့အဓိကရင်ကြားစေဖို့ပထမဆုံးလုပ်ပါလို့ကျွန်တော်တောင်းဆိုပါလေဒီကနေ့တိုင်းပြည်အခြေအနေကိုဒါပဲကျွန်တော်တောင်းဆိုပါလေလွန်ခဲ့တဲ့32နှစ်ကာလကျွန်တော်တို့လိုချင်ခဲ့တဲ့နိုင်ငံတော်ပုံစံပေါ့ဗျာ။နော်လွန်ခဲ့တဲ့32နှစ်ကာလကကျွန်တော်တို့ဖြတ်သန်းခဲ့ရတဲ့အခြေအနေတွေနဲ့ကျွန်တော်တို့အဲ့ဒီလုံကကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့နိုင်ငံတော်ပုံစံဒီနေ့32နှစ်ပြည့်ပြီဆိုတဲ့အချိန်မှာပြောင်းလဲမှုတချို့တွေတော့ကျွန်တော်တို့မြင်ရပါတယ်။ပြောင်းလဲမှုတချို့ကိုလည်းကျွန်တော်တို့လေးစားအသိအမှတ်ပြုပါတယ်။သို့တော့တကယ်တမ်းကျွန်တော်တို့လိုချင်တဲ့နိုင်ငံတော်ပုံစံတော့အပြည့်အဝမရောက်ရှိသေးဘူးလို့ပဲကျွန်တော်ကြည်ကြည်ကြာကြာသုံးပါတယ်။ကိုပေါင်းကိုလန်ထောင်းမှာလဲစိုးရိမ်တယ်သို့တော့အခုအနေနဲ့ကတော့ဒါရှစ်လေးလုံးမှာတကယ့်ကိုចောင်းသားခုံဆောင်စစ်စစ်ဖြစ်ခဲ့တဲ့အတွက်ဝေလဲဝေပန်းကျင်တယ်ရှစ်လေးလုံးမျိုးဆက်ဆိုတာအခုဒီဘက်နောက်ပိုင်းကျော်ကိုကိုတို့မျိုးဆက်အထိခရက်ရိုက်ပါတယ်မျိုးဆက်ဟာဒါကြောင့်မလို့ကျော်ကိုကိုတို့လည်းပကတာလေးဟိုဟိုတို့ငယ်အောင်တို့ဘာညာအခုဖြစ်ခဲ့ကြတယ်တကယ်တကယ်ကအခုရှစ်လေးလုံးမျိုးဆက်ဆိုတဲ့အမြေခံထားတဲ့လူတွေဟာရှစ်လေးလုံးစိတ်ဓာတ်ပျက်စီးကုန်ပါပြီရှစ်လေးလုံးဒုံကညီညွတ်မှုမျိုးသွေးစည်းမှုမျိုးရဲရဲတောက်မှုမျိုးမရှိတော့ပါဘူးအချို့လူတွေကိုပြောတာပါအားနည်းနေပါတယ်အခုလိုမျိုးပြောတာဟာဝမ်းနည်းပြီးပြောတာပါဝေဖန်ပြီးပြောတာပါရှစ်လေးလုံးစိတ်ဓာတ်အားနည်းနေတဲ့လူတွေလည်းပဲရှစ်လေးလုံးစိတ်ဓာတ်ကိုပြန်ပြီးအားမွေးကြပါကိုယ့်ရဲ့ယုံကြည်ချက်ကိုရောက်မစားပါနဲ့လို့အကူကတော့အကြံပေးခြင်းပါတယ်ချစ်ကြည်ရင်တည်းဆိုအကြံပေးတာပါ